င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့စက်တင်ဘာလ28ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟက်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေတဲမှာတော့တိုင်းစိတ်ကြီးမြို့နယ်တွေကစက်တင်ကျောင်းတွေနဲ့ဘုံကြီးကျောင်းတွေမှာစစ်ကောင်စီကတက်ဆွဲထားလို့ကလေးတထောင်ကျော်ပညာသင်လို့မရပဲဖြစ်နေပါတယ်။ကချင်ပြည်နယ် KIO ဌာနချုပ်လိုင်ဇာနားမှာရှိတဲ့နမ်ဆန်ရန်ကစစ်ဆောင်၈ယောက်ကိုစစ်ကောင်စီနဲ့ပူးပေါင်းတပ်တွေကဖမ်းဆီးသွားပါတယ်။သတင်းလွှာတွေတဲမှာတော့ချင်းပြည်နယ်ကံပလက်ကထွေအုပ်ရုံးနဲ့ပညာရေးမှူးရုံးတွေမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုချင်းတော်လှန်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်ရှမ်းပြည်နယ်တန်ရန်မြို့နယ်တဲကကလေးငယ်တွေကိုပြည်သူ့စစ်အဖွဲ့ကစတင်ပေးမယ်ဆိုပြီးအတင်အဓမ္မခေါ်ဆောင်သွားတဲ့အကြောင်းသတင်းပေးပို့ချက်နဲ့ရွှေဈေးတွေဘာလို့ပြန်ကျလာတာလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကင်ယူကင်မြို့သားအစီယုံတူပလျာခရိုင်ဝင်းရည်မြို့နယ်ကြိုင်င်းစိတ်ကြီးမြို့နယ်ခလဲတခွန်တိုင်ကျေးရွာအုပ်စုရှိဘုံကြီးကျောင်းနဲ့စာတင်ကျောင်းတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆွဲနေထိုင်ထားလို့ကျောင်းသားကျောင်းသူတထောင်ကျော်ပညာတင်ကြားမှုရာရည်ရက်ဆိုင်ထားရပါတယ်ဝင်းရည်မြို့နယ်ရှိခလဲဖျားငါစုနောင်ဒီမြို့ဟောင်းခလဲရွာလေးစီးဖြူကုန်းပလိန်တခွန်တိုင်နန်းတိုင်ထွန်းတခွန်တိုင်ရွာလေးနဲ့မွတ်စလင်ကလာပိုင်းရရှိစာတင်ကျောင်းစုစုပေါင်း20နီးပါးကနေမည်အတွင်းစီရေပတိပခါနဲ့စာတင်ကျောင်းဝင်ထဲစစ်တပ်ကဝင်ရောက်တပ်ဆွဲထားတဲ့အတွက်ကျောင်းတွေပိတ်ထားခဲ့ရပြီးဒီနေ့ဒီချိန်ထိပြန်လည်မဖွင့်လည်နိုင်သေးဘူးလို့ပညာရေးပိုင်းတာဝန်ရှိသူကပြောပါတယ်ကချင်ပြည်နယ်မြစ်ကျနားပေါ်မော်ကားလမ်းမပေါ်ကဆူရွာခရိယံဖျားကျောင်းဝင်းထဲမှာခိုးလုံနေတဲ့နမ်ဆန်ရန်စပေးဆောင်ပြည်သူ၈ယောက်ကိုစစ်ကောင်စီတပ်နဲ့ပူးပေါင်းတပ်ဖွဲ့တွေကဖမ်းဆီးခေါ်ဆောင်သွားပါတယ်။စက်တင်ဘာလ28ရက်နေ့မွန်လွဲတနားရီအချိန်လောက်ကဖျားကျောင်းဝင်းထဲကိုပြည်သူစစ်အဖွဲ့တွေကားတစ်စီးနဲ့ဝင်ရောက်လာပြီးစပေးဆောင်၈ယောက်ကိုလာရောက်ဖမ်းဆီးသွားတာဖြစ်တယ်လို့ဒေသခံအမျိုးသားတယောက်က KNG ကိုပြောပါတယ်။လက်ရှိမှာတော့အသင်းတော်တာဝန်ရှိသူတွေကဖမ်းဆီးခံရတဲ့သူတွေပြန်လည်လွတ်မြောက်လာဖို့စူးစမ်းနေပြီးပြည်သူ့စစ်အဖွဲ့တွေဘက်ကလည်းပြန်လွတ်ပေးမယ်လို့ပြောဆိုထားကြောင်းဆိုပါတယ်။တနင်္လာနေ့တိုင်းဒေသကြီးရေဖြူမြို့နယ်ဝဆွမ်းတော်ကျေးရွာအနီးရှိပြည်သူ့ကောက်ကွယ်ရေးတပ်ဖွဲ့ PDF စခန်းတစ်ခုစက်တင်ဘာ26ရက်နေ့မနေ့ကမနေ့ပိုင်းမှာစီးနင်းခံလိုက်ရတယ်လို့ PDF နဲ့နင်းစတူတွေကတာဝန်တိုင်းကိုပြောပါတယ်။မနေ့ကမနေ့10နိုင်ချိန်လောက်မှာတိုက်ရ50လောက်ပါတဲ့စစ်ကောင်စီတပ်ဟာဝဆွမ်းတော်ရွာအနီးရှိရေဖြူမြို့နယ်ပြည်သူ့ကောက်ကွယ်ရေးတပ်ဖွဲ့ပကဖရဲ့စင်ယော်စခန်းကိုဝင်ရောက်စီးနင်းခဲ့တာပါ။ PDF နဲ့နင်းစတူတွေဆိုအရာစစ်ကောင်စီတပ်စစ်ကြောင်းထိုးလာတဲ့တရင်ရ PDF တပ်ဖွဲ့ဝင်တွေကတိုက်ခိုက်ဖို့လမ်းတစ်ခုမှာသွားရောက်ဆောင်ဆိုင်နေစဉ်စစ်ကောင်စီတပ်ကနေလမ်းကြောင်းပြန်လည်ပြီးစခန်းထဲဝင်ရောက်သွားတာဖြစ်တယ်လို့ဆိုပါတယ်။ပခိုင်ပြည်တန်ကုန်းမြို့နယ်တန်ကုန်းတက္ကသိုလ်အနီးမှာအမျိုးသားတယောက်အသက်ခံရမှုနဲ့ပတ်သက်ပြီးတပ်ဌာနပစ္စည်းတွေနဲ့အတူဖမ်းဆီးရမိခဲ့တဲ့ကျူးလွန်သူ၂ယောက်ကတော့စစ်ကောင်စီတပ်သားတွေဖြစ်နေပါတယ်။အသက်ခံရတဲ့သူဟာတန်ကုန်းမြို့ကိုင်းရှိရက်ကွက်ကဦးဆန်သိန်းအောင်အသက်45နှစ်ရှိသူဖြစ်ပြီးဇူလိုင်လ31ရက်နေ့ညနေပိုင်းအချိန်ကမိချောင်းထိုးရွာအနီးမှာရှိတဲ့ကြက်ချံကတောင်ကုန်းတက္ကသိုလ်အနီးမှာအသက်ခံရတာဖြစ်ပါတယ်။ဆိုင်ကယ်ဖုန်းနဲ့ငွေသားတွေအလုခံလိုက်ရပါတယ်။စက်တင်ဘာလ26ရက်နေ့ကအသက်ခံရတဲ့သူစီးနင်းခဲ့တဲ့ဆိုင်ကယ်ကိုကိုကောင်းမြတ်အောင်ဆိုတဲ့သူကတောင်ကုန်းမြို့မှာလာရောက်ရောင်းချခဲ့ရာမိသားစုဝင်တွေနဲ့ရဲတပ်ဖွဲ့တွေကလိုက်လံစုံစမ်းရမှာတော့တောင်ကုန်းအခြေဆိုင်ခမရ346တပ်ရင်းကတပ်သားအဆင့်ရှိသူဖြစ်နေပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ကံပလတ်မြို့ပေါ်ကထွေအုပ်ဦးစီးဌာနရုံးနဲ့ပညာရေးမှူးရုံးတွေမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုစီးနှင်းတိုက်ခိုက်ရမှာစစ်ကောင်စီဘက်က3ယောက်ထက်မနည်းသေဆုံးပြီးအခုမြို့ပေါ်မှာစစ်ရေးတင်းမာနေဆဲဖြစ်တဲ့အတွက်ပြည်သူတွေသတိပြုနေထိုင်ကြဖို့ချင်းကာကွယ်ရေးတပ်ဖွဲ့ကံပလတ်ကပြောပါရယ်။အသေးစိတ်ကိုတော့ခွန်နုတုံသတင်းဌာနကစလိုက်ဘော့ကော့ကသတင်းပေးပို့ထားပါရယ်။မနေ့စက်တင်ဘာလ28ရက်ကအထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးမှတက်ဆဲထားတဲ့စစ်ကောင်စီတပ်ကိုချင်းကာကွယ်တပ်ဖွဲ့ကံပက်လက်ကစီးနှင်းတိုက်ခိုက်ခဲ့တာဖြစ်ပြီးမနေ့6နာရီကနေ17နာရီအထိတိုက်ပွဲက9နာရီကြာမြင့်ခဲ့တယ်လို့ CDF ကံပက်လက်တမဟာမှုစလိုင်းထွန်းလိန်ထန်းကပြောပါတယ်ချင်းယုံကိုကျွန်တော်စဉ်းပိုင်နိုင်ဖို့ရှိရှင်နဲ့ကျွန်တော်ရည်ရည်နဲ့ဘုံရှင်နဲ့ကျွန်တော်ချင်းကာကြည့်ကြပါတယ်ချင်းကာဒီမှာတိုက်ခိုက်ကြတော့ကိုပြေကနိုင်ငါချစ်တော့ကြာသွားပြီလားကျွန်တော်တက်ကားကြာကြည့်ချစ်ခတ်ဒီကိုပြကစီမံချကြပါဒီလိုပြောင်းကြပါဆိုတော့ကျွန်တော်တို့ OK ရဲ့အဲဒါကြည့်ဒီစခန်းမကြီးကိုပြည့်ကြည့်ချကြရဲ့ပေါ့ဟိုကျွန်တော်ခံပြလာဖြစ်ကြတယ်ဆိုတော့တဲမှာစေတန်အော်ဒါနေလက်ကျွန်တော်ကြားရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကအဲ့လိုမျိုးဖြစ်ပြီးတော့ကျွန်တော်တို့အားလည်းလက်ကြည့်ကြည့်ကိုပေါ့နော်ဒီလက်ကြည့်ကိုရှိရတယ်တော့ကျွန်တော်တို့ KTO ဝန်လုံးပွင့်ရအစမကြီးရဲ့တော့ကျွန်တော်တို့ကပြန်လို့ဆက်သွားဆက်ကြရပါတယ်ကြာတိုက်ပွဲအတွင်းစစ်ကောင်စီက3ဦးသေဆုံးတယ်လို့ထိခိုက်တရားရရှိသူတွေလည်းရှိခဲ့ပြီး CDF ကံပက်လက်ကအထူးအခိုက်မရှိစုခွာနိုင်ခဲ့တယ်လို့ CDF ကံပက်လက်တမဟာမှုကပြောပါတယ်ထွေအုပ်ဦးစီးဌာနရုံးကိုတင်ပိုက်ဖို့ခွင့်တားခဲ့ပေမဲ့လက်လုံးလက်နက်ကြီးကတိကျမှုမရှိတာလက်နက်ကြီးပစ်ကူနဲ့ဒရုန်းပစ်ကူမပေးနိုင်တာတို့ကြောင့်ပြန်စုခွာခဲ့ရတယ်လို့တမဟာမှုစလိုင်းထွန်းလိန်ထန်းကပြောပါတယ်ကျွန်တော်တို့တပွဲတပွဲမှာအရေးကြီးတာဒီလည်းလက်နက်ကြီးနဲ့စလိုက်ကရုံးပေါ်နောက်ဂျုံးမှာဂျုံးကနေတိုက်ခိုက်နိုင်ရဲ့အားလည်းတော်လေးကောင်စီကရန်သူစားရီကကြောက်ပြန်နေတာမျိုးရှိတယ်။အကျွန်တော်ကမျိုးရင်းနဲ့ကျွန်တော်အရှင်ကပြီးမှအရပြန်ယူနေတော့တယ်ကျွန်တော်ကျိုးသားတော့ဖို့ရှိပါလေ။ကျွန်တော်တို့ဖက်ကဒီကြက်လေးနဲ့ချီချီရုံးနဲ့စနိုက်ပါလေပေါ့နော်။ကျွန်တော်တို့ SMG ကိုအခုချိန်မှာအခုဒီကနေကောင်စီကအဒီပတ်ကလေးနဲ့ကျွန်တော်တို့ထားတယ်။ကျွန်တော်တို့ဒီမျိုးကနေချီချီဆိုင်မှာဒီကချီလို့တဲ့အစကကံပြတ်ကျလို့ပေးနိုင်ပြီးတိုင်ပေါ့နော်။ကျွန်တော်ရဲ့ကျန်သေးလားဆက်နိုင်တော့ဥပေါင်းပေါ်ဝင်သွားဝင်ပြီးကြဖို့ကြောက်ကြလို့ပါလေ။ကနေလေ2နာရီမှလည်းပညာရေးမှုယုံမှတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုထမှန်တိုက်ခိုက်ရာစစ်ကောင်စီကကျူတင်ပစ်စင်ခုခံခဲ့တာကြောင့်တနာရီကြာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးစစ်ကောင်စီရဲ့ထိခိုက်ဒေဆုံးမှုနဲ့ဒဏ်ရာရရှိမှုကိုမသိရသေးဘူးလို့ပြောပါတယ်ကံပက်လက်မျိုးပေါ်မှာမနေ့ကတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်အခုချိန်ထိစစ်ရေးတင်းမာနေပြီးအချိန်မရွေးတိုက်ပွဲတွေထမှန်ဖြစ်ပွားနိုင်တဲ့အတွက်စစ်ကောင်စီတပ်စခန်းနဲ့ဤတဲ့နေရာတွေမှာမနေ့ကျဖို့ CDF ကံပက်လက်ကထုတ်ပြန်ထားပါတယ်ဒါအပြင်စစ်ကောင်စီကိုတံပြန်ထိုးစစ်ဆင်နိုင်မှုတွေလုပ်နိုင်ဖို့ဗီတိုရီယာသူရဲကောင်စူပေါင်းအသက်လောင်ချက်သိန်း9000ကမ်ပိန်းကိုရှင်းကာကွယ်တပ်ဖွဲ့ကမ်ပက်လက်ကပြုလုပ်နေပြီးပြည်တွင်းပြပပြည်သူများအားဖြည့်ပေးကြဖို့တိုက်တွန်းထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းတန်ရန်မြို့နယ်တဲကကလင်းငယ်တွေကိုမန်ပန်ပြည်သူစစ်အဖွဲ့ကစတင်ပေးမယ်ဆိုပြီးအတင်းအဓမ္မလာခေါ်သွားတယ်လို့ဒေသခံတွေကပြောပါတယ်အသေးစိတ်ကိုသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေရသတင်းပေးပို့ထားပါတယ်။တန်ရန်မြို့ပါဖန်အုပ်စုမန်လောင်အုပ်စုနဲ့နှမ်ကုံအုပ်စုထဲကအသက်9နှစ်ကနေအသက်15နှစ်ကြားမှရှိတဲ့ကလေး34ယောက်ကိုစတင်ပေးမယ်ဆိုပြီးဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတယောက်ကပြောပါဗျ။34ယောက်ရှိရင်လည်းပြောတယ်၄၀ဝန်းကျင်ရှိတယ်လို့အဲဒီလိုဖြစ်တာပါပါဝန်နေတဲ့ကောင်းဆောင်တယောက်ပေါ့ဒီကောင်းဆောင်အဲ့ဒီကတော့အဆိုးရတို့အဲ့လိုသနာတဲ့နဲ့ထိုင်တဲ့နဲ့ရွာရောက်မှအစားခိုင်လိုက်ပြီးတာပေါ့ဒါပေမဲ့ရက်လာဖို့အတွက်ဖောင်းဘူးဒီချင်းလုံးမှဒီလိုဒီချင်းစကန်ပေါ့အဲ့လိုမှမလာဘူးဆိုရင်တို့ကလူလို့ပြီးမှထိုင်တဲ့နဲ့ဟိုတို့ကဒီလိုဖြစ်ကိုယ်လိုက်ခေါ်ဟိုကအန်တော့တော့ဘူးနိုင်ရဲ့တို့ထိုင်တဲ့လိုက်ကားနဲ့မခေါ်တော့ဆိုတော့ဘူးဒီပိုင်းတော့ဘူးဟာတော့ဘာဖောင်းတော့ဘူးခိုင်းဒီချင်းစကန်စာတင်ပေးဖို့ခေါ်သွားတဲ့ကလေးတွေကိုလက်ရှိမှာလာရှုံမြို့နယ်အမတ်နှစ်ရဲစခန်းနာကပြည်သူ့စစ်စခန်းထဲမှာချုပ်ထားတယ်လို့မိသားစုနဲ့နီးစပ်သူတွေကပြောပါတယ်။အဲ့ဒီကလေး34ယောက်ကိုမန်ပန်ပြည်သူ့စစ်တပ်ဖွဲ့ကစာတင်ပေးမယ်ဆိုပြီးအခုနှစ်မေလထဲမှာဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်။လက်ရှိမှာကလေးတွေကိုချုပ်ထားပြီးတနည်းကနှစ်နာရီခန့်သာစာတင်ကြားပေးနေတယ်လို့ဆိုပါတယ်။ကလေးတွေကိုဖမ်းဆီးခေါ်ဆောင်သွားတာဟာ9လခန့်ရှိလာပြီဖြစ်ပေမဲ့လည်းမိဘတွေစီပြန်ခွင့်မပေးတယ်လို့အပြင်လဲထွက်ခွင့်မပေးဘူးလို့ပြောပါတယ်ဒါအပြင်မိဘတွေနဲ့လဲတွေ့ခွင့်မပေးဘူးလို့
ဒေသခံယမီယဖတွေကပြောပါတယ်50ဝန်းကျင်ရှိတယ်သူတို့ဘာလို့သာမတက်လို့ဟိုသာပေးပြီးလဲကောင်းမောင်းတင်ကောင်းမောင်းတို့ဒီနေ့ပြညာတော့တင်ပြီးမှလူကခေါ်တော့မှအကုန်လုံးပြတ်ကပ်ပို့လိုက်တာတောင်ပေါ်လူသာခိုက်ပြီးတဲ့ဖြစ်ကောင်းခြင်းတောင်ပေါ်နေတောင်ရန်ဖက်သွားနေတော့နေတော့နေတဲ့လူကြီးအများကြီးပဲဒီအောင်လုံးအောင်ကပြောင်းနေဟိုကျူရွာကြီးရှိတယ်ကိုဖြစ်ကောင်းလို့ဒီကလေးကယောက်ျားအင်ဆောင်သူတို့ကယောက်ျားလေးတောင်းယောက်ချီဒီယောက်ကသူ့ဘက်မှာပြည်ရလေအခုဖန်စီခံထားရတဲ့ကလေး34ယောက်ဟာအများစုမှာဝါလူမျိုးတွေဖြစ်ကြပြီးရှမ်းလူမျိုးကလေးငယ်3ယောက်လည်းပါဝင်တယ်လို့ဒေသခံတွေကပြောပါတယ်ကလေးတွေကိုဖန်စီခေါ်ဆောင်သွားတဲ့မန်ပန်ပြည်သူစစ်အဖွဲ့ဟာတန်ရန်မျိုးရဲ့လုံခြုံရေးအတွက်အကြောင်းပြချက်နဲ့ပြီးခဲ့တဲ့2021ခုနှစ်ဇူလိုင်လကလည်းရက်ွက်တွေထဲကပြည်သူတွေကိုဖမ်းဆီးပြီးတက်တာတိစုဆောင်းတာတွေကိုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တစ်ချက်သားကိုတက်38သိန်းကျော်အထိဈေးနှုန်းမြင့်တက်ခဲ့တဲ့ပြည်တွင်းမီးလဲအခောက်ရွှေဈေးဟာစက်တင်ဘာလနောက်ဆုံးအပတ်ကစပြီးတဖြည်းဖြည်းပြန်လည်ကျဆင်းလာတယ်လို့ရွှေလုပ်ငန်းရှင်တွေကတန်လွင် time ကိုပြောပါတယ်။အသေးစိတ်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါတယ်။ပြည်တွင်းရွှေဈေးဟာစစ်ကောင်စီရဲ့ကျပ်1000တန်ငွေစက်ကူအသေးထုတ်ဝေမှုကြက်ကြောင်းတကြက်သားကိုကြက်38သိန်းကျော်အထိစက်ချင်းတင်ဈေးနှုန်းမြင့်တက်ခဲ့ရကနေလက်ရှိမှာတော့ကြက်33သိန်းကျော်အထိဈေးနှုန်းပြန်လည်ကျဆင်းလာတာပါပြည်တွင်းရွှေဈေးနှုန်းဟာကမ္ဘာရွှေဈေးနှုန်းစက်တိုက်ကျဆင်းလာတာပြည်တွင်းဝယ်လိုအားနည်းပါးနေတဲ့အတွက်ဈေးနှုန်းပြန်လည်ကျဆင်းလာတာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းတာဝန်ရှိသူတို့ကပြောပါတယ်ဈေးနှုန်းကကျတဲ့ရာသီပြည်တော်ဗျာကျွန်တော်တို့ဒီဘာလေးပါဖို့ဒီဇင်ဘာတကဘာလုံးကဒီဇင်ဘာဘတ်ဂျက်နဲ့သွားတာဟုတ်ဒီမှာဘာကျနေသွားတဲ့ခါကျတော့ဒီရာရွှေချတဲ့အရာတွေပဲ။နောက်ပြည်တွင်းမှာလည်းကျွန်တော်ရောင်းဝယ်တာအေးတယ်ဗျ။ဟိုလူတွေအားလုံးကဟိုငွေကြီးရဟိုနေပေါ့။ဘယ်လိုဖြစ်မလဲ။ရောင်းတော့ဝယ်တာအကုန်အေးနေတဲ့ဟာကျတော့ဒီရွှေရရွှေရောင်းဝယ်တော်တော်အေးနေတယ်။နောက်နေရာတဲ့ဝင်များတယ်ဗျ။နေရာကျွန်တော်ထည့်ပြက်တွေဝင်တာများတယ်။ထည့်ပြက်ဝင်တာများပြီးတော့ကျွန်တော်တို့ရှိမှရွှေအိုင်နေတယ်ဗျ။ဟိုပုံနေတော့ပတ်လို့မရဘူး။ကျွန်တော်တို့ပြည်တွင်းကကျောင်းလာဝယ်တူအားရှိတယ်ကျွန်တော်ပြည်ရင်းဒေါ်လာဈေးရှိတယ်ဟိုကမ္ဘာရွှေဈေးရှိတယ်အဲအဲ့အဲ့ဒီကိုအားလုံးအချိန်ပုံရောက်ကချိန်နေတဲ့အခါကျတော့တကူကမ္ဘာရွှေဈေးကတက်လာရင်လည်းပြန်တက်တော့သွားအောင်ပါပဲကမ္ဘာရွှေဈေးကတော့လောလောဆယ်တော့တောက်လျှောက်ကြရတယ်အဓိကတော့အဲ့ဒီကျောင်းလာဝယ်တူအားပေါ့ဝယ်တူအားဦးမရှိတော့တာဒါအပြင်ကမ္ဘာရွှေဈေးနှုန်းနဲ့ပြည်တွင်းဝယ်လိုအားဒီတိုင်းဆက်သွားပါကဒီဇင်ဘာလလောက်အထိကိုရွှေဈေးနှုန်းထပ်မံကျဆင်းလာနိုင်တယ်လို့ပြည်တွင်းဒေါ်လာဈေးနှုန်းလည်းထပ်မံကျဆင်းမှာကဒီထက်ပိုပြီးဈေးနှုန်းတိတိတသာကျဆင်းလာနိုင်တယ်လို့သူကဆက်ပြောပါတယ်။ကမ္ဘာရွှေဈေးနှုန်းဟာပြီးခဲ့တဲ့ဩဂုတ်လနောက်ဆုံးပတ်ကရွှေတအောင်စကိုအမေရိကန်ဒေါ်လာ1950ဝန်းကျင်အထိပေါက်ဈေးရှိကြကနေအခုအခါမှာတော့တအောင်စကိုဒေါ်လာ1890နီးပါးအထိဈေးနှုန်းကျဆင်းနေတာပါ။ပြည်တွင်းရွှေဈေးနှုန်းကျဆင်းလာမှုကြောင့်ဈေးကွက်အတွင်းအယောင်းဝယ်အေးနေတယ်လို့စစ်ကောင်စီဘက်ကလည်းပကြကနဆိုသလိုရှောင်းနှခင်ဝင်ရောက်စစ်ဆေးတာတွေရှိနေတယ်လို့ရွှေလုပ်ငန်းရှင်တဦးကတန်လွင်တိုင်းကိုပြောပါတယ်။38 dollar ဖြစ်တာ။ဒါပေမဲ့အခုဒီလိုမျိုးဖြစ်နေတော့ဒီမှာအရောင်းမလုပ်သေးနဲ့ဒီဘက်ကပိတ်သွားခါကျတော့အဲ့လိုမျိုးဖြစ်နေလို့ရှိရင်38 dollar 7000လောက်ထိတော့ဖြစ်သွားတယ်အမြင်ဆုံးပါလေ။ဒေါ်လာကဒီလိုလောက်ထိကျချနိုင်တယ်ဆိုတော့ဒီရွှေဈေးရတယ်ကြာပါမှာ။ဒီဒေါ်လာကိုဒီချက်ပေါ်ပြီးကျချနိုင်ရွှေဈေးရလည်းဒီချက်ကြာမှာ။အမှဒေါ်လာ100လောက်ကျချင်တယ်အသိနဲ့သိရောက်ထပ်ပြကြမှာလေ။ဒေါ်လာ3300လောက်ထိသူတို့ကျချနိုင်တယ်ဆိုလို့ရှင်တော့ရွှေဈေးကလည်းထပ်ပြီးအေးသွားမှာပေါ့33,300အထိဖြစ်သွားနိုင်မှာပေါ့ဟုတ်။ဆောင်းတစ်ချိန်စီစီရရရှိရတဲ့ကြောင့်မလို့အလုံးများဝင်လာတော့အေးနေတာပေါ့နော်အလုံး။တစ်ဖက်မှာတော့စစ်ကောင်စီဟာအခြေခံစားတော့ကုန်စင်းနှုန်းတွေကျဆင်းစီဖို့အတွက်နိုင်ငံသားငွေရောင်းချသူတွေကိုဖမ်းဆီးစစ်ဆေးတာလုပ်ငန်းလိုင်စင်ပိတ်သိမ်းတာတွေလှုပ်ဆောင်ခဲ့တယ်လို့ရွှေရောင်းချသူတွေနဲ့ရွှေကုန်တွေတချို့ကိုလည်းဖမ်းဆီးစစ်ဆေးတာတွေလှုပ်ဆောင်နေတာပါ။ဒါအပြင်စစ်ကောင်စီကပြည်တွင်းရွှေစင်းတို့ကျဆင်းစီဖို့အတွက်ဆိုပြီးပြီးခဲ့တဲ့ကာလတွေအတွင်းရွှေတင်းကားပြားတွေရိုက်နှိပ်ရောင်းချတာတွေပြုလုပ်ခဲ့သလိုရွှေလုပ်ငန်းရှင်အသင်းတွေကိုလည်းဖိအားပေးပြီးဈေးလျှော့ရောင်းချခိုင်းတာတွေလှုပ်ဆောင်ခဲ့ပေမဲ့ပြည်တွင်းရွှေစင်းတို့တွေကိုတော့လက်ရှိအခြေအနေထိန်းချုပ်နိုင်ခြင်းမရှိသေးပါဘူးမြန်မာနိုင်ငံမှာတော့ပြည်တွင်းရွှေစင်းဟာအာဏာမသိခင် NLD အစိုးရလက်ထက်ကတကြက်သားကို73သိန်းဝန်းကျင်သာရှိကြကနေအာဏာသိမ်းပြီးတဲ့နောက်ရွှေစင်းတို့သုံးစားနီးပါးမြင့်တက်ခဲ့သလိုရွှေစင်းတို့မတင်ကျင်မှုတွေလည်းနေ့စဉ်ဆိုသလိုဖြစ်ပေါ်နေပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။